ွက်သားနေတယ်မျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆတ်စွကြည်ဟာရန်ကုန်မြို့ပြည်သူ့စေယုံကြီးအတွင်းကအုံနှောင်းနဲ့အောင်ရောစေယုံမှာခွဲစက်ကုသမှုခံယူနေတဲ့မအီပပဖြူကိုအေဘီလာ25ရက်နေ့နေ့လယ်17နာရီခွဲကတွားရောက်တွေ့ဆုံပြီးအားပေးစကားပြောခဲ့ပါတယ်အသက်12နှစ်အရွယ်သာရှိသေးတဲ့အီယာဝရီတန်းမြောင်မြို့နယ်စာပြုစုကြီးရွာကမအီပပဖြူဟာအုံနောက်နဲ့အောင်ရောဝေရနာခန်းစားနေရသူဖြစ်ပြီးဒေါအောင်ဆက်စွကြည်အေယာရီတိုင်းပါတီစီယုံရေးတွားရောက်စဉ်တွေ့ဆုံခဲ့ရကတာဝန်ယူခွဲစိတ်ကုသမှုစီစဉ်ပေးခဲ့တာလည်းဖြစ်ပါတယ်။အခုလိုတွားရောက်ရမှာခွဲစိတ်ကုသမှုခံယူထားတဲ့မအီပပဖြူအတွက်အစားအသောက်ချုပ်ကိုလည်းသူကလှူဒါန်းနေတာပါ။ပြောမယ်ဆိုအမိပါစားနေတယ်ပြော။မင်းစပြောမယ်ဆိုခုနကဟမ်ပြောမယ်ပါစားနေတယ်ပြောပါ။အချိုရီတောင်းတာအချိုရီတောင်းတာ။အမိတချိုရီလည်းပါတယ်မုံလေးလည်းပါတယ်မေပပဖြူကိုအီဗီလာ23ရက်နေ့မှာရန်ကုန်ပြည်သူ့စေုံကြီးအတွင်အုံနောက်နဲ့အောင်ရောစေုံကိုပို့ဆောင်ခဲ့ပြီးအီဗီလာ24ရက်နေ့မှာခွဲစိတ်ကုသမှုခံယူတာဖြစ်ပါတယ်။ဒေါက်ဆန်စွကြည်ဟာမေပပဖြူရဲ့မိခင်နဲ့လည်းတွေ့ဆုံပြီးအားပေးစကားဆိုခဲ့သလိုခွဲစိတ်ဆရာဝန်ကြီးတူနာပုဆရာမတွေနဲ့လည်းတွေ့ဆုံခဲ့ပါတယ်ခင်ဗျာ။ဆင်းရဲမှန်လာပြီးတော့ဆင်းရဲတော့ဆင်းရဲလို့ရှိလို့ရှိရင်ကြောင်းပိတ်ရဲ့ဆိုလို့ရှိရင်ငငယ်လေးတွေလိုက်တာငငယ်တို့ဆိုရင်ဆေးရုံလာမှာတက်ကြတယ်အဲ့ဆိုအနံ့နေပေါ့နော်အဲ့ဆေးရုံအနံ့နေ